အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်မော်တော်ရာဇာဖြစ်တဲ့တရားလေးကနေအသေးစားခွဲစရာတော့မယ့်အချိန်လေးကိုပြောလာတယ်မင်းသူရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် တေဆောင်မင်းသူကတော့တချိန်ကဗီဒီယိုဇာတ်ကားတွေနဲ့ရှမ်းရှမ်းတောင်နာမည်ကြီးခဲ့တဲ့သူတယောက်ပဲဖြစ်ပါတယ်မင်းသူဟာအသက်အရွယ်တစ်ခုရောက်ရှိလာခြင်းမှာတော့သူ့ရဲ့သားကိုလည်းအမှုပညာလမ်းကြောင်းပေါ်မြေတောင်မြောက်တင်ပေးခဲ့သလိုသူ့ကိုယ်တိုင်လည်းဇာတ်ကားတွေမှာယနေ့အချိန်ထိရိုက်ကူးနေစေပဲဖြစ်ပါတယ်ပရိသတ်တွေကလည်းမင်းသူကိုယနေ့အချိန်ထိအားပေးချစ်ခင်နေကြစေပဲဖြစ်ပါတယ်ဒီကန
ကျွန်တော်တို့ရဲ့ဒီနေ့ကနေခွဲစိတ်မှုအသေးစားတစ်ခုပြုလို့ရတော့မယ်ကြောင့်ကိုမတော်တဆမှာအသေးစားခွဲစိတ်ချုပ်ရတော့မယ်ဆိုပြီးဒီမဲ့ဖြစ်ဖို့စာမျက်နှာမှာခြေသာဖော်ပြထားတာပဲဖြစ်ပါတယ်နော်မင်းတို့ကတော့မတော်တဆအထိကရတဲ့တရားလေးကနေခွဲစိတ်မှုအသေးစားလေးတစ်ခုကိုပြုလို့ရတော့မှာပဲဖြစ်ပါတယ်မင်းတို့တယောက်တရားအမြင်တော့ပျောက်ကင်းပြီးဝေဒနာတွေသက်သာပါစေလို့ဆုတောင်းပေးလိုက်ပါခင်